อารมณ์แม่มิงลาပါခင်ဗျာဒီကေဒီท็อกချန်နယ်ကနေကြိုဆိုပါတယ်ခင်ဗျာဒီနေ့မှာတော့ကျွန်တော်လေးစာအကြရတဲ့ဆရာမိုးရှင်း IMD တနေ့တော့ဒူတို့တောင်းရောက်ပြန်ဆောင်မိကြပြီစကားလက်ဆောင်ကြရကနေပင်စင်ယူသွားပြီဖြစ်တဲ့တို့ရဲ့တက်ကလို့တောင်းကဆရာကြီးစီအလဲသွားဖို့အကြံရပါတယ်တို့တို့တွားလေတော့ဆရာကြီးကနွေးထွေးစွာကြိုဆိုပါတယ်တို့အားလုံးစကားပြောရကနေတို့ဘဝမှာအလောက်မှာကြုံတွေ့ရတဲ့စိတ်ဖိစီးမှုတွေကြောင့်ရောက်သွားပါတယ်ဆရာကြီးကလာလဲတဲ့သူ့တပည့်တွေကိုလက်ဖက်ရည်အဲ့ခံဖို့မိဖို့ကြောင့်နဲ့ကိုဝင်သွားပါတယ်ခဏကြာ
ตะชู่ขွက်တွေကတော့တာမန်ပုံတုံးခွက်တွေဖြစ်ပြီးတချို့ခွက်တွေကတော့စေကြည့်ပြီးလက်ရလဲအတော်မြောက်ပါတယ်ဆရာကြီးကတပည့်တွေကိုလှဖက်ရေးတောင်းဆောင်ဖို့ဖိတ်ခေါ်လိုက်ပါတယ်တပည့်မှာလှဖက်ရေးခွက်တွေကိုစတင်ပြီးတောင်းဆောင်ကြင်မှာတော့ဆရာကြီးကစကားစပြောပါတယ်မင်းတို့တွေအားလုံးပုံစံခတ်တုံးတုံးခွက်တွေကိုမတုံးမဲနဲ့လှပတဲ့ခွက်တွေကိုပဲရွေးချယ်ကြတာကိုတတိထားမိကြလားအဓိကမင်းတို့မှာ ဖျားရဲဝင်လာတဲ့အကြောင်းရင်းကတော့မင်းတို့တွေဟာအချိန်တိုင်းမှာအကောင်းဆုံးတွေပဲလိုချင်ကြပြီးမင်းတို့အတွက်တကယ်အသောဝင်လားမဝင်လားကိုတခါမှသိသိချာချာမစဉ်းစားကြတာပါပဲမင်းတို့လှတဲ့ခွက်လေးတွေကိုရွေးလိုက်ပြီမဲ့လက်ဖက်ရည်ရတာကတော့ဒီအတိုင်းပါပဲမင်းတို့တကယ်တောက်ချင်တာကလက်ဖက်ရည်ဖြစ်ပြီမဲ့မင်းတို့အားလုံးလက်ဖက်ရည်အကြောင်းကိုမေ့ပြီးခွက်အကောင်းစားကိုအရင်ရအောင်စူးစမ်းကြတယ်ပြီးတော့
ခွဲကတော့မင်းတို့ရဲ့အလောက်ကိုင်ယာသူပတ်စံတွေပါခွဲနဲ့တူတဲ့အလောက်ကိုင်ယာသူပတ်စံတွေကဘွားကိုထဲထားတဲ့ခွဲတစ်ခုပါအဲ့ဒါတွေကခွဲကလေးတွေကဘွားရဲ့အသေးပဲမဟုတ်ပါဘူးဘွားမှာအပျော်ရှင်ဆုံးလူသားတွေကအကောင်းဆုံးသောအရာအလုံးကိုပိုင်ဆိုင်ခြင်းမဟုတ်ပါဘူးသူတို့တွေကသူတို့စီမှာရှိတဲ့အရာတွေကိုအကောင်းဆုံးဖြစ်အောင်လုပ်လေရှိပါတယ်ဒါကြောင့်ရိုးရိုးရှင်းရှင်းနေပါရေရေရော်ရော်ချစ်ပါနည်းနည်းရှင်းရှင်းဂရုစိုက်ပါချင်းချင်းနာနာပြောဆိုပါပြီးရင်တော့လက်ဖက်ရည်ကိုတောင်းဆောင်ပါတော့ဒီပုံမြင်လေးကတော့ဘဝမှာမကြိုးစားဖို့ပြောတာမဟုတ်ပါဘူးเนาะလောကကြီးမှာမြင်းများတက်တက်အာယုံစိုက်တတ်ဖို့ကိုဆိုလိုတာပါအကောင်းဆုံးကြိုးစားပါဒါပေမဲ့လောဘတွေအရမ်းမတက်မိပါစေနဲ့တင့်မှရှိတာတွေကိုအကောင်းဆုံးဖန်တီးပါအခုတင်ဆက်ပေးတဲ့အကြောင်းအရာလေးဟာမိတ်ဆွေအတွက်တစ်စုံတစ်ရာအကျိုးရှိလိမ့်မယ်လို့မျှော်လင့်ပါတယ်ဒီစာနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုကျွန်တော်အောက်က description မှာ link လေးချပေးထားပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ